Phone ni battery go 80% tin tin la, da ma mho 100% tin tin la.ဒီကြောင်းကိုပြောမယ်ဆိုလို့ရှိရင်တော့နည်းနည်းလေးတော့ခပ်ပါတယ်။ဘာလို့လဲဆိုတော့လက်ရှိအချိန်မှာကတချို့တွေကဒီဖုန်းအားကိုပေါ့နော်။အဲ 80% ဒီပဲတွင်းရမယ်။တချို့ကတော့လည်း 100% အပြည့်တွင်းမယ်ဆိုလို့ရှိရင်လည်းဘာမှမဖြစ်ဘူးဆိုပြီးတော့ပြောနေကြတာဆိုတော့ဘသူ့ကိုယုံလို့ယုံအောင်မသိဘူးဖြစ်နေကြပါတယ်။အဲအဲအကြောင်းလေးကိုဘာလို့အဲ့လိုဖြစ်ရလဲဆိုတာကိုဗီဒီယိုလေးထဲမှာရှင်းပြပေးသွားမှာဖြစ်ပါတယ်။ပြောရမယ်ဆိုလို့ရှိရင်အပေါ်မှာပြောထားတဲ့အတိုင်းချာဂျင်ပါစန်နစ်ကနှစ်ခုလုံးမှန်တယ်လို့ပြောလို့ရပါတယ်။ဒါပေမဲ့သူတို့နှစ်ခုမှာအားနည်းချက်ရှိတယ်လို့အားသာချက်တွေလည်းကိုယ်စီရှိကြပါတယ်။ဖုန်းတွေရဲ့ဘက်ထရီပါစန်ကို 80% ဒီပဲဘာလို့သွင်းခိုင်းနိုင်တယ်ဆိုလို့ရှိရင်သူ့မှာသုံးထားတဲ့ဘက်ထရီမျိုးစားကြောင်းလို့စပြီးတော့ပြောရပါမယ်။ဖုန်းတွေဆိုတာကအမြဲတမ်းသွားလည်ရနေရမှာယူသွားတာဆိုတော့ချစ်ချစ်လေးလေးနဲ့အားကြကြခန့်တဲ့ဘက်ထရီကိုအသုံးပြုရပါတယ်။အဲ့ဒီဘက်ထရီအမျိုးအစားကတော့လီသီယမ်အိုင်ယွန်ဘက်ထရီအမျိုးအစားပဲဖြစ်ပါတယ်။အဲ့ဒီဘက်ထရီအမျိုးအစားကသူ့ကို 100% အပြည့်ခန္ဓာသွင်းနိုင်မယ်ဆိုလို့ရှိရင်ဘက်ထရီရဲ့တက်တန်ကိုတိုးစေပါတယ်။အဲ့ဒါကြောင့်မလို့ 80% ထိပဲသွင်းခိုင်းတာပါ။အားလုံးလည်းကြုံမှုကြမှာပါ။ဖုန်းရဲ့ဘက်ထရီကဖောင်းနေတော့မနေကျွတ်တက်လာတာမျိုးတွေနောက်ပြီးတော့ဖုန်းကိုစပွဲပေါ်တင်ကြီးလိုက်မယ်ဆိုလို့ရှိရင်ဘက်ထရီကဖောင်းနေရောချာချာလည်နေရမျိုးတွေပါ။အဲ့ဒါတွေကအရင်သွင်းလွန်သွားလို့ဒါမှမဟုတ်လို့ရှိရင်100% အပြည့်ခဏခဏသွင်းနေလို့ကြုံလာတာမျိုးတွေပါနောက်တစ်ချက်ကတော့ 80% ပဲသွင်းမယ်ဆိုလို့ရှိရင်အားခဏလေးနဲ့ကုန်သွားတယ်ဆိုတဲ့အချက်ပါညီမတို့ရဲ့ ECD Mobile and Computer Center မှာ Mobile Phone, Computer နဲ့ Electronic Gadgets များကိုတနေရာထဲမှာစုံစုံလင်လင်ရရှိနိုင်ပါတယ်။ဒါ့အပြင်မြန်မာနိုင်ငံနဲ့ Rise Space ရောက်ရှိတဲ့နေရာတိုင်းကိုအရေးငွေကြေးစနစ်နဲ့လည်းဝန်ဆောင်ပေးနေပါတယ်ရှင်။100% ဒီအပြည့်သွင်းမယ်ဆိုလို့ရှိရင်ဖုန်းကိုကြာကြာအသုံးခံမယ်အားကြာကြာခံမယ်ဒါပေမဲ့သူ့ကိုဒီ 100% ဒီအပြည့်သွင်းတဲ့အကြောင်းမလို့ဘက်ထရီတက်တန်းကိုတိုးစီပါတယ်အဲ့တော့ကိုယ့်ရဲ့ဖုန်းကိုဘာလို့ 100% ဒီသွင်းခိုင်းတာလဲ 80% အထိသွင်းခိုင်းတာလဲဆိုတာကိုအားလုံးလည်းသိသွားကြလိမ့်မယ်လို့ထင်ပါတယ်ဒီတော့ကိုယ့်ရဲ့ဖုန်းကို 80% ဒီသွင်းမလားဒါမှမဟုတ်လို့ရှိရင် 100% ဒီသွင်းမလားဆိုတာကိုမိတ်ဆွေအနေနဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ချပြီးတော့သွင်းပါလို့ပြောရင်းနဲ့ဗီဒီယိုလေးကိုအဆုံးသတ်လိုက်ပါမယ်ဗီဒီယိုလေးကိုအဆုံးသတ်ကြည့်ပြီးအတွက်ကျေးဇူးများ Demais, sim.